Looseless ဆိုတာကြတော့သူကဘာကိုပြောချင်တာလဲဆိုတော့ဆုံးရှုံးမှုမရှိတဲ့အခြေသွေးဆိုတဲ့သဘောမျိုးပြောချင်တာအကယ်၍ကိုက refine တစ်ခုကိုဖမ်းလိုက်တယ်ဖမ်းလိုက်တဲ့အခါကျရင် refine ကဒီဖုန်းကနေပြီးတော့ record လုံးနိုင်ခွင့်စွမ်းရည်အပြည့်ရှိတယ်ဆိုတော့အဲ့အပြည့်တိုင်းပဲဟို file လေး mp3 file လေးတစ်ခုအပြည့်နဲ့ record လုပ်ပေးပါဆိုတဲ့သဘောမျိုးပေါ့နော်အဲ့တော့ပြောချင်တာ quality အပြည့်နဲ့ဟို record အတန်သွင်းချင်တယ်ဆိုရင် looseless ကိုသုံးပြီးတော့ quality ကိုတစ်ဝက်ချိုးပြီးတော့အဲသွင်းကြတဲ့ဆိုတော့ compress ကိုပြောင်းလဲပြီးတော့တုံထားလို့ရပါတယ်။အဲ့လိုမျိုးပဲ defunction အောက်မှာဆိုရင်ကျွန်တော်တို့အများအားပြဿနာတက်နေတဲ့ကိစ္စကဘာလဲဆိုတော့ location based name ပေါ့နော်။အဲ့တော့ဒီ location based name ဆိုတာကြတော့တစ်ခါလေကြာရင်လည်းကောင်းတယ်လို့တစ်ခါလေကြာရင်လည်းမကောင်းဘူးပေါ့နော်။အဲ့တော့ဒီကောင်ကဘာကိုပြောချင်တာလဲဆိုရင်ကျွန်တော်တို့က audio ကို record လုပ်လိုက်တယ်။အဲ voice ကို record လုပ်လိုက်တဲ့အခါမှာကျွန်တော်တို့ရဲ့ဒီရောင်းနေတဲ့နေရာရဲ့ location ကိုပါသူကတန်းပြီးတော့ဥစားအဲ user name file name အနေနဲ့သူကမှတ်သွားမှာဖြစ်ပါတယ်။အဲ့တော့ဒါဟိုပြောချင်တာကဒီဥစ္စာကောင်းတဲ့အလဲရှိတယ်လို့မကောင်းတဲ့အလဲရှိတယ်အဲ့တော့ဒါအဖွင့်ပိတ်ကတော့ကိုယ့်ရဲ့ဟို preference နဲ့ကိုယ်ပဲပေါ့နော်အဲ့ကိုကဒါကိုဒီလိုမျိုး location တွေပေါ်နေတာနာမည်ကြီးတွေကို location တွေနဲ့ဖြစ်နေတာကြိုက်တယ်ဆိုရင်ဖွင့်ထားပြီးတော့မကြိုက်ဘူးဆိုရင်ပိတ်ထားနိုင်ပါတယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒီ App Store ပေါ့နော် App Store ဆိုတာပြောချင်တာကကျွန်တော်တို့ application တွေကို install လုပ်တဲ့အခါမှာ App Store ကိုဝင်ပြီးတော့သုံးလို့ရှိတယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ install လုပ်ချင်တဲ့ app ကပေါ့နော်ကိုယ့်ရဲ့သတ်မှတ်ထားတဲ့ megabyte ပေါ့ဒီ cellular နဲ့ download ဆွဲတဲ့နေရာမှာ megabyte က200 meg ထက်ကျော်တဲ့ application တစ်ခုကို install လုပ်ချင်တဲ့အခါမှာသူကနေပြီးတော့နောက်ထပ်ဟိုအဲ့ဥစ္စာကို install cloud နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ကိုလမ်းမိတယ်ပေါ့နော်မင်းရဲ့မင်းဆွဲမင်း download ဆွဲမဲ့ app က200 meg ထက်ကျော်နေပြီအဲ့တော့မင်းအဲ့ဒါကို install လုပ်ချင်ပါလားဆိုပြီးတော့ဒုတိယချိန်ထပ်ပြီးတော့မေးလေရှိပါတယ်အဲ့တော့ဒီလိုမျိုးမေးတာကအလုံးရှုပ်စေပါတယ်။ဘာဖြစ်လို့ဆိုတော့ကိုက sorry ကြတဲ့ကအရေးပေါ်ပေါ့နော်။200 meg ပဲဖြစ်ဖြစ်ပါဖြစ်ဖြစ်ကိုရီးယား map ကိုတိတ်ပြီးတော့စိတ်ဝင်စားပဲနဲ့ application ကို download ဆွဲရမယ့်အခြေအနေမျိုးမှာဒီကောင်ကအနောက်ဆက်ဖြစ်စီမှာပေါ့နော်။ဒီလိုမျိုးကို remind ပြန်ပြန်လုပ်နေတာအနောက်ဆက်ဖြစ်စီမှာပေါ့။အဲ့ဒါဆိုရင်ကျွန်တော်တို့ကဒီဥစ္စာလေးကိုဒါလေးကိုတစ်ချက်နှိပ်ပြီးတော့ allow always allow ဆိုပြီးတော့ကျွန်တော်ရွေးချက်ထားလိုက်မယ်ဆိုရင်ကျွန်တော်တို့ကို200 meg ထက်ကျော်ကျော်မကျော်ကျော်ကိုက install လုပ်ပြီဆိုရင်ဘာမှအနောက်ချက်မရှိတန်းပြီးတော့ install လုပ်သွားနိုင်မှာဖြစ်ပါတယ်အဲ့တော့ဒီ function လေးကိုကြိုက်တဲ့သူကဖွင့်ထားနိုင်ပြီးတော့မကြိုက်တဲ့သူကလည်းပိတ်ထားနိုင်မှာဖြစ်ပါတယ်မကြိုက်တဲ့သူကတော့ဟို sf over 200 maps ဆိုပြီးတော့ပြောင်းထားလိုက်အောင်ပါပဲအဲ့တော့ကျွန်တော်တို့ကဒီနေရာမှာတော့ကျွန်တော်ကတော့ allow always allow ဆိုပြီးတော့ကျွန်တော်ယူချက်ထားလိုက်ပါမယ်နောက်တစ်ခုကကျွန်တော်ဟိုနေ့ကတော့เนาะ video လေးတင်ထားတယ်ပေါ့เนาะအဲ့ဒီမှာကျွန်တော်တို့ရဲ့ဒီဟို video ရဲ့ပေါ့เนาะဘတ်စ်ကိုရိုက်တဲ့အခါမှာဒီလိုမျိုးလေးဆွဲလိုက်တာမျိုးတချို့တွေကကြိုက်ကြတယ်ဒါပေမဲ့တချို့တွေကမကြိုက်ကြဘူးဆိုရင်ကျွန်တော် setting တွေကိုသွားလိုက်မယ်သွားပြီးတော့ camera တွေကိုသွားမယ်အဲ့တော့ဒီထက်မှဆိုရင်ကျွန်တော်တို့က use following app for bus ဆိုပြီးတော့ရှိတယ်အဲ့ဒါလေးကိုကျွန်တော်ကတစ်ချက်ရွေးပြီးထားလိုက်တဲ့အခါမှာကျွန်တော်တို့က following app cloud ကိုနှိပ်လိုက်တာနဲ့ bus function ကိုအလုပ်လုပ်သွားစီမှာဖြစ်ပါတယ်ဥပမာကျွန်တော်ကဒီမှာဒီကောင်လေးကိုဒီလိုမျိုးလေးနှိပ်လိုက်ပြီဆိုတာနဲ့သူကတန်းပြီးတော့ bus ရိုက်သွားမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးအခက်ခဲရှိတဲ့သူတွေအတွက်ဒီလိုမျိုးလေ following plus ကိုနှိပ်ပြီးတော့ bus ကိုရိုက်လို့ရရိုက်လို့ရနိုင်ပါတယ်เนาะနောက်တစ်ခုကကျတော့ကျွန်တော်တို့ကဒီ setting ထဲမှာပဲဘာရှိသေးလဲဆိုရင် setting ထဲမှာ grip ဆိုပြီးတော့ရှိပါတယ်အဲ grip ကကျွန်တော်တို့ဘာကိုအသုံးပြုတာလဲပေါ့เนาะအဲ့တော့ဒီ grip ကိုဖွင့်ထားလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ camera မြင်ကွင်းမှာဒီ4 rule of thumb function လေး rule of thumb grip လေးပေါ်လာမှာပေါ့เนาะအဲ့တော့ဒီ rule of thumb ရဲ့အထိပယ်ကဘာကိုပြောချင်တာလဲဆိုတော့ဒီ point တွေမှာဒီ point လေးတွေစုံတဲ့အမှတ်တွေကသူကလူရဲ့မျက်လုံးကိုပို့ပြီး eye catching ဖြစ်စေပါတယ်အဲ့လိုမျိုး eye catching ဖြစ်စေတဲ့အတွက်ကြောင့်ဥမာ model ကိုကိုယ်ကဓာတ်ပုံရိုက်တဲ့အခါမှာဒီလို point တွေကိုဦးစားပေးပြီးတော့ရိုက်ပေးရပါမယ်ဒီလိုရိုက်ပေးခြင်းအပြင်ကိုယ့်ရဲ့ဟိုပုံကပို့ပြီးတော့သူများတွေထပ်ပို့ပြီးတော့အဆင်ပြေသွားစေမှာပါအကယ်၍ဒီနေရာမှာဟိုဦးစားပေးမရိုက်တတ်တဲ့သူတွေမှာဆိုရင်များသောအားဖြင့်ဖြစ်သွားစေတာအောက်ကိုအောက်ကဟိုမြေပြင်ကြီးကိုပဲနင်းငံ့ယူလိုက်တာမျိုးတို့အပေါ်ကောင်းဝင်ကြီးကိုပဲနင်းငံ့ယူလိုက်တာမျိုးတို့ဘာလို့ဆိုရဲအချိုးမကျတဲ့ composition တွေနဲ့ဓာတ်ပုံကိုရိုက်ဖြစ်သွားပါလိမ့်မယ်အဲ့တော့ကျွန်တော်ကဒီမှာ rule of thumb ဆိုတဲ့ function ကိုကျွန်တော်ကသိထားမယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ကဒီလိုမျိုးအဆက်နေရာလေးတွေမှာဦးစားပေးပြီးတော့မျက်လုံးအဲကိုရိုက်ချင်တဲ့အရာရဲ့ဟိုအမျက်လုံးဆိုမျက်လုံးကိုဦးစားပေးပြီးတော့ဒီနေရာတွေမှာစုံတဲ့အမှတ်တွေမှာဝင်ပြီးတော့ရိုက်ရမှာဖြစ်ပါတယ်အဲ့လိုမျိုးဆိုရင်ကိုယ့်ရဲ့ပုံတော့ကပုံမှန်ထက်ကောင်းသွားစီမှာပါအဲ့တော့ဒီ function ကဒီဥစ္စာကိုဒီ grid ကိုအပိတ်ဖွင့်လုပ်တဲ့ function လေးတစ်ခုပါရသောအဖြစ်ပိတ်ထားမယ်ဆိုရင်ဖွင့်ပြီးတော့စမ်းကြည့်ကြည့်ပါအဲ့တော့အခုပြောတဲ့ဥစ္စာလေးတွေကတော့ကျွန်တော်တို့ဒီ default setting အနေနဲ့ပြောင်းလဲထားတဲ့ function လေးတွေပေါ့နော်တချို့ setting တွေကကြတော့ default မှာပိတ်ထားပြီးတော့ကျွန်တော်တို့ကပြန်ဖွင့်မှအဆင်ပြေပြီးတော့သုံးလို့ရတာမျိုးတချို့ setting တွေကြတော့ကျွန်တော်တို့မလိုအပ်တဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်ပြန်ပြီးတော့ပိတ်ရတာမျိုးကိုမသိသေးတဲ့ feature လေးတွေလည်းပါဝင်လာတာမျိုးဒါဆိုရင်ကျွန်တော်တို့ကဘယ်လိုအသုံးချရမလဲဆိုတာကိုပြောပြပေးသွားခြင်းဖြစ်ပါတယ်အဲ့တော့အခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ video မျိုးလေးကြိုက်နေတတ်တဲ့ဆိုရင် YouTube channel လေးရှိတယ် like subscribe လုပ်ပြီးတော့အဲ့တော့ notification bell လေးတွေကိုလည်းနှိပ်ထားကြပါအောင်လို့ကြည့်ရှုအားပေးကြတဲ့အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ